نحمده ونصلي على رسوله الكريم اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله الذي ارسل رسوله بالهدى ودين الحق ليظهره على الدين كله ولو كره المشركون والصلاة والسلام على سيدنا محمد المصطفى صلى الله عليه وعلى آله وأصحابه وأزواجه وبارك وسلم عليه لقد جاءكم رسول من أنفسكم عزيز عليه ما عنتم حريص عليكم بالمؤمنين رؤوف رحيم لقد كان لكم في رسول الله أسوة حسنة لمن كان يرجو الله واليوم الآخر وذكر الله كثيرا صدق الله العظيم كيموني إباوني تسودي دباري تشي دو مدو أنانا غيونا رشين في دو مدو أنايمي قوغو يا أشين في دو مدو الله سبحانه وتعالى عدو داري ينيان دايا جدي ملا بيا بيا دي نبوا دكين جيو رشين شفا أشين ينبي سيد العنبياء أحمد مجتبى محمد مصطفى صلى الله عليه وسلم دكيني اينودو اينودام يا سيرو ميرو ميا انويرو مو ميا سواليه دورو زي ميا شهداء تادنا أزاني ميا آلو أبودو خانيان جايو باسي دري السلام عليكم ورحمة الله وبركاته اللو شميا تنوما سلام نينيان تايامو رحمة جيونا برقات بنغلا أبشا بيا دي كتين كوندو تشي دمي پانسنغن وينيا أبان أبودو အမြဲထောက်ရှင်ကြောက်ရောက်ခံရောင်းပြီးခံယူရရှိနိုင်မှရှိသည်လို့ဥစွာအစလမ်မြစ်တာပို့တာအပါတယ်အလုံးတန်းကျက်တိမင်္ဂလာရှိကြတဲ့ဒီလိုအခါသမယမှာကမ္ဘာလူသားလူတရားလုံးတွေကမဟာလူသားပုဂ္ဂိုလ်သူပုဂ္ဂိုလ်မုံပုဂ္ဂိုလ်မြတ်တစ်ပါးဖြစ်တဲ့ညနေပြီးမုဟမ္မဒ်မုစတဖာဆလ္လလ္လာဟူအလัยဟိဝါဆလမ်ရဲ့အကြောင်းကိုထုတ်ဖော်တင်ပြခွင့်ပါဝင်နားဆင်ခွင့်မေတ္တာပို့သခွင့်မှတ်သားလိ
ြုကျေးဇူးတင်ပါကြောင်းအရှင်ဂျေဇုကိုဥစွာချီးမွမ်းဖော်ထုတ်ခြင်းပါလေဓမ္မမိတ်ဆွေများခင်ဗျာဒီလဟာမာဟီရဘီလအဝယ်လမြတ်ဖြစ်ပါလေအစ္စလာမ်ပြည်ကရင်ရဲ့တတိယလဖြစ်ပါလေအာရီဗျာယာဒီရဲ့ယာဒီလူအချိန်ညရွှေရမယ်ဆိုရင်ရဟောင်းကျွေးပြီးတော့မှရွက်တွေ့ဝေတဲ့ပထမလဖြစ်တယ်ဒါကြောင့်ရဘီအူလအဝယ်လို့ခေါ်ခြင်းဖြစ်ပါလေတနည်းပြောရရင်လည်းဒီလဟာအာရီဗျာယာဒီဥဒုမှာတော့ပွင့်လင်းရာဖြစ်ပါလေဒီလရဲ့ထွန်းမြတ်မှုအဲမှာထူကြဆုံးတစ်ခုကတော့ဘာလဲဆိုရင်ဒီလရဲ့ဘာရာရဘီလအဝယ်ပေါ့နော်ရဘီလအဝလာ၁၂နှစ်နေဟာမွန်ဆင်းနေအစ္စလာမ်ယက်လို့ခေါ်တဲ့လူသားမျိုးနွယ်အတွက်ဂျေဇုရှင်ကြီးဖြစ်တဲ့မိုဟမ်မက်မုစတဖာဆလလောဆန်ကိုအလောရှင်မြတ်ဆေးလွှတ်လိုက်တဲ့ကိုရောဖွမ်းမြင်တော်မူရာလာဖြစ်တယ်ကိုရမြတ်ဆလလောဆန်ဟာကမ္ဘာလောကလူလောကကိုကြွားချီလာတဲ့လာဖြစ်တယ်ဒါဟာအလောရှင်မြတ်ပေါ်ကအလောရှင်မြတ်ဘက်ကလူသားတွေအပေါ်မှာချီးမြှင့်လိုက်တဲ့အမတန်ကြီးမားတဲ့ဂျေဇုတော်ဖြစ်တယ်အင်မတန်ကြီးမားတဲ့လက်ဆောင်မတော်တစ်ခုဖြစ်တယ်ရဟမတ်တော်ဖြစ်ပါတယ်ဒီကြောင့်ကိုလာရှိမြတ်ကိုရတိုင်းကကျမ်းတော်မြတ်ကုရ်အန်ထဲမှာအခုလိုဖော်ပြထားပါတယ်ကျမ်းမြတ်ကုရ်အန်ဆူလာအာလီအင်မရန်ဆူလာတော့အန်နံပါတ်164မှာတွေ့ရမှာဖြစ်ပါတယ်ဘစ်စမိလ္လာဟ်ရာဟ်မာနီရာဟီမ်လကဒ်မန်နလာဟူအလလ်မုအ်မီနီနမုချာအီကန်အလောရှိမြတ်ဒီအီမန်ရှင်ဒီအပေါ်မှာမုအ်မီနီပေါ်မှာဂျေဇုပြုတော်မူခဲ့ပြီအစ်ဘာရှာဖီဟီမ်ရာဆူလမ်မင်အန်ဖူရှီဟီမ်သူတို့ထဲကပဲရရှုလ်တမန်တော်တပါးကိုသူတို့ထံရှိကိုရှင်းလွတ်ခဲ့တယ်။နော်ဆိုကျင်ဟာတမန်တော်ရှင်းလွတ်တဲ့အကြောင်းကိုတီးနှံ့လောက်ရှိမြင်ကဒါဟာဂျေဇုပြုလိုက်တာဖြစ်တယ်ဆိုတာကိုဖော်ပြထားတာဖြစ်တယ်။ Is wa sa fi him rasulan min anfusihim သူတို့အထဲကပဲရရှုလ်တမန်တော်တပါးကိုသူတို့ရှိကိုရှင်းလွတ်ခဲ့တယ်။ Yatalu alaihim ayatihi အဲ့ဒီရရှုလ်တမန်တော်ဟာလောက်ရှိမြင်ရဲ့အာယတ်တော်တွေကိုဖတ်ကြားပြတာတယ်။ Wa yuzakihim တန့်စင်အောင်ပြုပေးတယ်وَيُعَلِّمُهُمُ الْكِتَابَ وَالْحِكْمَةَ ကျမ်းဂန်နဲ့ဉာဏ်အမြော်မြင်ကိုလည်းတွင်တင်ပို့ချတယ် وَيُعَلِّمُهُمُ الْكِتَابَ وَالْحِكْمَةَ ဟိကမတ်လို့ခေါ်တဲ့ဟိကမတ်လို့ခေါ်တဲ့ဉာဏ်အမြော်မြင်ကိုလည်းတွင်တင်ပို့ချတယ် وَإِنْ كَانُوا مِنْ قَبْلُ لَفِي ضَلَالٍ مُبِينٍ ဒီအင်ကအတင်းတော့ထင်ရှားတဲ့လမ်းမှမှုများမှာရှိခဲ့ကြတယ်ကျောင်းကျင်တာဒီအင်ကအတင်းတော့ဘာကိုမှလည်းမသိကြဘူးလမ်းမှန်လည်းမသိကျမ်းဂန်လည်းမသိအီမန်ရှူရာဘာလည်းမသိဒီရရှုလ်ကိုရောကိုအကြောင်းပြုပြီးတော့မှပဲအကြောင်းခံပြီးတော့မှပဲနော်အတင်းတို့ဟာလမ်းမှန်ကျမ်းဂန်ကုရ်အန်အီမန်ကိုသိကြရတယ်ဒါကြောင့်မလို့နော်ကျွန်တော်တို့အနေနဲ့ကိုရောမြတ်ဆလောလ္လာဟ်အပေါ်မှာအချစ်ထားရတာဖြစ်တယ်အချစ်ကြရမှာဖြစ်တယ်ဆိုတော့
နားလေသဘောပေါက်ဖို့ဖြစ်ပါလေမျက်နှာပြီကိုလေးစားချစ်ခင်ကြတယ်ဓမ္မမရှိပေါင်းတို့ခင်ဗျာတမန်တော်မြတ်မုဟမ္မဒ်ဆလ္လလာဟူအလိုင်းသခင်ရဲ့နဗူအတ်တောင်ဝန်ကြီးမှာအဓိကအခြေခံကြတဲ့ညီမချက်ပန်းနေရပါလေရှင်လူဒီရေကိုကိုချင်းတရားပြပြပြောင်းလေးပို့ပို့အလာကိုသိဖို့ပေါ့အဓိကတောင်ဝန်ကလူဒီကိုလူသားတွေကိုအလာနဲ့မိတ်ဆက်ပေးဖို့အလာပဲလှဲ့ဖို့နော်အလာကိုသိဖို့ကိုကိုရာရှင်မင်းဖြစ်နေအလာကိုသိဖို့ဆိုတဲ့ဟာကအဓိကပန်းနေဖြစ်ပါလေပြီးတဲ့နောက်မှာမှနော်လူသားတွေပေါ်မှာကိုချင်းတရားတွေပြပြစုံနဲ့ကိုချင်းတရားတွေကိုအဆုံးသတ်ပေးဖို့ဆိုတဲ့ညီမချက်ပန်းနေရှိတယ်တနည်းပြောရရင်ကိုရမဆလောက်စံဟာပညာနဲ့စာရိတ္တပြုပြင်ရေးနော်သူရဲ့နဗူဝဲတာဝန်ထဲမှာအရေးပါမှုတွေကိုတွေ့ရမှာဖြစ်တယ်နော်ဒါနဲ့ပတ်သက်လို့ကိုရမဆလောက်စံကအခုလိုမိတ်ဆွထားတာရှိပါတယ်အင်နမဘူအစ်စတုမူအလီမာအင်နမဘူအစ်စတုမူအလီမာငါကိုရောဟာပညာသင်ကြားပို့ချသူဆရာဖြစ်နေရှေ့လူချင်းခံရတယ်လို့ဆိုပါတယ်နော်အလောရှင်မြတ်ကတမန်တော်မြတ်ဆလောက်စံလူသားတွေအပေါ်မှာရှေ့လွတ်လိုက်တာဟာဆရာအဖြစ်နဲ့တွင်တင်ဖို့ဆုံးမဖို့နီလန်းပြဖို့လမ်းကောင်းလမ်းမကိုညွှန်ပြဖို့အတွက်နော်ရှင်လွတ်လိုက်တာဖြစ်တဲ့အင်နမဘူအစ္စတုမူအလီမာလို့ဟာဒီသ်မှာဆိုတယ်နောက်တစ်ခါနောက်ဟာဒီသ်တစ်ခုမှာဘူအစ္စတုလီဥဒမ်မင်မမကာရီမလအခလတ်ကိုရောငါကိုရောမြတ်ကိုရှင်လွတ်ရတဲ့ရွေချက်ဟာတဲ့မွန်မြတ်တဲ့ကိုချင်းသီလာတွေကိုပြည့်ပြည့်စုံစည်ဖို့အတွက်ဖြစ်တယ်နော်ဘူအစ္စတုလီဥဒမ်မင်မမကာရီမလအခလတ်ငါကိုရောမြတ်ကိုရှင်လွတ်ရတဲ့ရွေချက်ဟာမွန်မြတ်တဲ့ကိုချင်းသီလာတွေကိုပြည့်ပြည့်စုံစည်ရန်အတွက်ဖြစ်တယ်တဲ့နော်ဒါကြောင့်တမန်တော်မြတ်ဆလ္လာဆန်ဟာလူသားတွေတဲ့မျက်စရာတစ်စုဖြစ်ပါလေ။အဲ့တော့ကိုကြည်တရားနဲ့ပတ်သက်လို့အလောရှိမြတ်ကိုယ်တိုင်ကကိုရမြတ်ဆလ္လာဆန်ရဲ့ကိုကြည်တရားနဲ့ပတ်သက်လို့အခုလိုကြမ်းမြတ်ကိုယ်တိုင်မှာဖော်ပြထားပါတယ်။စူရာကလမ်စူရာ68အာနံပါတ်4မှာဝအင်နကလာအလာခုတ်လုကိနေအစွင်းအေကန်စစ်စစ်အတင်ဟာမြင့်မားတဲ့ဇာတိတာပေါ်မှာတည်ရှိတယ်လို့ကြမ်းမြတ်ကိုယ်တိုင်ထဲမှာအတိလင်းဖော်ပြထားပါတယ်။လေ့လာတဲ့ဓမ္မမရှိပေါင်းလို့ခင်ဗျာ။အလောရှိမြတ်ရဲ့အဦးဆုံးအမိန့်တော်ဝဟီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှင်ကျင်ပြီးတော့မှသုံးသပ်ကြည့်ကြရအောင်။စာပေအရေးဖတ်တဲ့ကိုလူဆရာထံကနေသင်ယူစီးပူးခဲ့ခြင်းအလင်းမရှိတဲ့နော်နဗီယီအူမီဆိုတာကိုပြောတာပေါ့။စာပေအရေးအဖတ်အတက်ကိုလူဆရာထံကနေပြီးတော့သင်ယူစီးပူးခဲ့ခြင်းအလင်းမရှိတဲ့မြတ်နဗီမုဟမ္မဒ်ခင်ဆလ္လာဟူအလိုင်းထံကိုအလောရှိမြတ်ထံကပထမအဦးဆုံးပို့ချပေးလိုက်တဲ့အမိန့်တော်ပထမအဦးဆုံးနော်မိတ်ဆက်ပေးလိုက်တဲ့အတိပေးလိုက်တဲ့ဝဟီပြားတဲ့အမိန့်တော်ဟာဘာလဲဆိုရင်အဲ့ဒီဗျာဒိတော်တွေကျွန်တော်လေ့လာကြည့်လို့ရှင်အဲ့ဒီမှာပါတဲ့အကြောင်းအရာတွေဟာတစုတိတပါတိအရှင်ကိုလက်ခံကိုးကွယ်ဖို့အကြောင်းလည်းမဟုတ်ဘူးတမန်တော်မြတ်မုဟမ္မဒ်ခင်ဆလ္လာဟူအလိုင်းနဲ့ပတ်သက်တဲ့အကြောင်းလည်းမဟုတ်သေးဘူးမြင့်မားတဲ့ကိုကျင်တရားအကြောင်းလူခွေအကြောင်းလည်းမဟုတ်ဖ ೇನೆ နော်ကိုရမြတ်ဆလ္လာဟူအလိုင်းထံကိုအစပြုပို့ချလိုက်တဲ့အမိန့်တော်ဟာနော်ဘုနာပြောတယ်လူတွေအသိဉာဏ်ရှင်ကျင်လို့တရားမြင့်မားဖို့ဉာဏ်မျောမြင်တင်ကြားရေးနဲ့ပတ်သက်တဲ့အကြောင်းဖြစ်နေတာကိုကျွန်တော်တွေ့ရပါတယ်ဒါကြောင့်မလို့အသိပညာတို့ဉာဏ်မျောမြင်တို့ဟာအလောရှိမြတ်ကိုသိဖို့အကြောင်းကံပေါင်းကူတရာဖြစ်တယ်။နော်လူဒီမှာအတ္တိတရားရှိရမင်းဉာဏ်မျောမြင်ရှိရမင်းလုံလောက်တဲ့အတ္တိပညာရှိရမင်းဒါမှသာနော်တစုတည်းတပါးတည်းအနိုင်မဲ့ကိုးကွယ်ရာရှင်ဖြစ်တဲ့အလောရှိမြတ်ကိုသိဖို့နော်ဒါဟာပေါင်းကူတရာတဲ့ဖွဲ့ဖြစ်တယ်။နောက်အများနာလေလွယ်အောင်ပြောရင်ပညာကသာလင်းလူဒီကိုအခြားသောအဖန်စင်းကံဤအတွက်နော်ပုံမူပြီးတော့မှမြင့်မားတဲ့အဆင့်ကိုပို့ဆောင်ပေးနိုင်တယ်။ဒါကြောင့်မလို့အစ္စလာမ်တန်တနာရောရဲ့ပထမကုံကျွေးကြော်တယ်အစ္စလာမ်နဲ့ပတ်သက်ပြီးလောကကြီးကပထမဆုံးစကြားလိုက်ရတဲ့စကားလုံးဟာအစ်ကရဖတ်ပါဆိုတဲ့စကားဖြစ်နော်ဒါအမ္မာမထူကြတဲ့အမ္မာမလေးနှစ်နဲ့အမ္မာမအောင်းအောင်ရှည်ရာကောင်းနေနော်ဝဟီဗျာရီရဲ့အခန်းကဏ္ဍကိုကျွန်တော်တွေ့ရမှာဖြစ်ပါလေအဲ့တော့ကျမ်းတော်မြတ်ကုရ်အန်ဆူရာ96ဆူရာဆူရတ်အလက်အစ်ကရဆူရာလို့လည်းခေါ်ပါလေအဲ့ဒီအိုင်နံပါတ်တိကနေ9အိုက်တော့9ပါဟာကိုရမဆလောက်ဆန်ဂါရီဟီရန်မှာရှိနေခြင်းအခါမှာကောင်းကင်တမန်ကြီးဂျီဗရိုင်လဆန်ကလာရောက်ပြီးတော့မှနော်ဝဟီကိုပို့ဆက်တဲ့အခါမှာပထမဆုံးထုတ်ပြန်လိုက်တဲ့အလဘက်ကပထမအောင်ထုတ်ပြန်လိုက်တဲ့ဝဟီအာယတ်တော်၅ပါးဖြစ်ပါလေ။အဲ့ဒီ၅ရက်မှာအာယတ်တော်၄ပါးဟာအခုနအသိဉာဏ်ပညာနဲ့ဉာဏ်မျောမြင်နဲ့ရှင်းနေပြီးတော့မှဒါကိုရရအကြောင်းရှင်းပြတဲ့အခါမှာအထောက်အပံ့ဖြစ်စေတဲ့လက်ညွှန်ချက်တွေကိုကျွန်တော်တို့ပြရမှာဖြစ်ပါလေ။ရှူရာ96အဲနံပါတ်1မှာဘစ်စမလာဟီရာဟ်မာနီရာဟီမ်အစ်ကရာဘစ်မီရဗ်ဘီကလ္လာစီခလတ်ဖန်ဆင်းတော်မူသောအရှင်ရဲ့နာမတော်နဲ့အသင်ဖတ်ပါ။အစ်ကရာဆိုအမိန့်ပေးတဲ့ဖတ်ဘစ်မီဆိုအမီနာမဖြစ်ရဗ်ဘီကလ္လာစီခလတ်အသင်ကိုဖန်ဆင်းမွေးမြူစောင့်ရှောက်တော်မူတဲ့အရှင်ရဲ့နာမတော်နဲ့ဖတ်နော်တတိယအာယဆူရာ96တတိယအာယမှာအိကရဝရဘုကလအကရမ်ဖတ်ပါဖတ်အသင်ရဲ့အရှင်ဟာအယေယောဆုံးအရှင်ဖြစ်တယ်ယေယောဆိုတာချီးမြှင့်ပေးသနာတော်မူတဲ့အရှင်ဖြစ်တယ်အဲဒီနံပါတ်5မှာအလ္လာဟီအလမလဘီလ်ကလမ်သူအရှင်ဒီကလောင်ဖြင့်တင်ကြားပြီးတော်မူတယ်အဲဒီနံပါတ်5မှာအလမလ်အင်ဆာနာမာလမ်ယာအလမ်
လူသားမတိကြီးတဲ့မတိသေးတဲ့အရာတွေလည်းပဲလူသားကိုတင်ပြီးတော့မူရဲ့ဆိုပြီးတော့ဒီအာရတော်ပထမဆုံးကြောက်ရတဲ့ကျမ်းမြတ်ကုရ်အန်ထဲမှာပထမဆုံးကြောက်တဲ့အာရတော်၅ပါးမှာဒီအာရတော်၄ရက်ဒီအာရတော်၄ပါးဒီဉာဏ်ပညာအဋ္ဌပညာအမြော်မြင်နဲ့ပတ်သက်ပြီးတော့မှထုတ်ပြန်ပို့ချတာတွေ့ရတယ်အဲ့တော့ဒီအာရတော်တွေကိုကြည့်တဲ့အခါမှာဖတ်ချင်းတဲ့အတူနော်စာပေနဲ့ပညာကြီးအတွက်မရှိမဖြစ်လိုအပ်တဲ့ကလောင်ဆိုတဲ့အခန်းကဏ္ဍဒီမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကလောင်ရဲ့အခန်းကဏ္ဍလည်းတစ်ချက်တည်းပေါ်ပြထားပါတယ်နော်စာပေရေးသားမှုမှာဈာကံဖြစ်တာကလောင်နော်ကလောင်နဲ့ရည်သားတယ်မှတ်တမ်းတင်နေနော်ဒါကြောင့်စာပေရည်သားမှုရဲ့ဈာကံဖြစ်တဲ့ကလောင်ဟာလေလူဘဝတိုးတက်မှုတွေမရှိမဖြစ်လိုအပ်တယ်အဲ့တော့ဒီအဲ့တော့၅ပါးမှာနှစ်ကြိမ်တော့ဣကရဆိုနှစ်ကြိမ်နှစ်ကြိမ်နှစ်ခါအရေးကြီးတဲ့အတွက်နှစ်ခါထပ်ပြီးတော့တတိပီတိဣကရဘစ္စမီရဗ္ဘီကလ္လစီခလကနော်ပြီးတော့ဣကရဝရဘုကလ်အကရံဖတ်အသင်းကိုဖန်ဆင်းပြီးတော့မြည်ရဲ့အရှင်ရဲ့နာမတော်နဲ့ဖတ်အသင်းရဲ့အရှင်ဟာအလွန်ရယ်ရောဆုံးအရှင်ဖြစ်တယ်ဆိုပြီးတော့အတိပီးထားတယ်ပြီးတဲ့နောက်မှာမှနော်ကလောင်နိုင်ရဲ့ကဏ္ဍနော်အလ္လစီအလ္လမလဘီလ်ကလမ်သူရှင်ကကလောင်နဲ့တင် जा ပြီးတယ်ဆိုပြီးတော့မှဖော်ပြဒါကြောင့်မလို့ပညာရဲ့အခြေခံဟာကျွန်တော်တို့ဖတ်ချင်းနဲ့ရေးချင်းပညာရှိမှုကြတဲ့အခါမှာဖတ်ချင်းရေးချင်းဒီအခြေခံလိုအပ်ချက်ဖြစ်တယ်အဓိကလည်းကြတယ်ဒီနှစ်ခုကိုဒါကြောင့်မလို့ကျမ်းဉာဏ်ကုရ်အန်ကဖော်ပြထားတာဖြစ်တယ်လူသားတို့တရက်လုံးရဲ့ဆရာဖြစ်တော်မူတဲ့မြတ်နဗီမုဟမ္မဒ်မုစတဖာဆလ္လလ္လာဟူအလိုင်ဟိဝါစလမ်ဟာအင်မတန်မွန်မြတ်လာတဲ့ပညာတင် जा ရေးစီမံကိန်းကြီးကိုနော်ပညာအမတန်လေးထားတဲ့ကိုရ်အန်မက္ကာရှင်မြို့တော်မှာဆန်နေတော်မူခြင်းအချိန်ကတည်းကပဲစတင်ပြီးတော့မှအကောင့်ထည့်ဖော်ခဲ့တာကိုတွေ့ရပါတယ်တာဝကကြီးအာကမ်ဘင်အာကမ်ရဒီအလ္လာဟူတာလာနိုသခင်ရဲ့အိမ်ဒါရီအာကမ်လို့ခေါ်ပါတယ်နော်အဲ့ဒီအိမ်နေရာဟာပထမဆုံးစာတင်ကြောင်းဖြစ်တယ်ကုရ်အန်မြတ်အဲ့ဒီအိမ်မှာပဲဂျမ်းမြတ်ကုရ်အန်နဲ့သာသနာအသိပညာတွေဆဟာဘာတွေသင်ကြားပေးတယ်ကိုဂျင်တရားရှာရီတာကောင်းမွန်မှုသင်ပေးဝန်တာမကဘဲနဲ့လက်တွေ့ကျင့်ကြံပြုပြင်ပြောင်းလဲမှုတွေကိုလည်းစာနမူနာပြလှူဆောင်ပြခဲ့တယ်နော်အဲ့တော့မကာမာရှိတဲ့73နှစ်တာကာလကုရ်အန်မြတ်ဆလ္လာဟူအလိုင်းမကာမာဆန်တော်မူခြင်း73နှစ်တာကာလဟာအဖက်ဖက်ကအမျိုးမျိုးသောနော်ကုဖာရီကုရရှ်များကာဖာရ်များမုရှရစ်များရဲ့အမျိုးမျိုးဆန့်ကျင်တိုက်ခိုက်ထိုးနှက်မှုတွေကြားရဲကပဲတမန်တော်မြတ်ဆလ္လာဟူအလိုင်းဟာပညာရေးနဲ့နော်သာသနာပို့ချမှုတွေကိုဒီဇိုင်းမတ်မတ်ဆောင်ရွက်ခဲ့တာတွေ့ရတယ်အချို့တာဝကကြီးများဟာမွတ်စလင်ရဲ့အိမ်တွေကိုလိုက်ပြီးတော့မှသွားပြီးတော့မှကုရ်အန်သင်ပေးတယ်တာဝကတစ်ခုပြန်ရရင်တာဝကကြီးခဘာအရီရဒီယလာဟူတာလာနုသခင်ဟာတာဝကကြီးဥမာရဒီယလာဟူတာလာနုသခင်နဲ့ရဲ့ဒီသခင်ရဲ့ဥမာရ်သခင်ရဲ့နှမနဲ့ရောက်ဖောက်ဆူရာတော်ဟာတင်ပြီးတယ်ဒီတင်ကြားမှုကြောင့်ပဲတာဝကကြီးဥမာရ်သခင်ဟာဟီဒါယတ်လမ်းမှရခဲ့တယ်လို့ကျွန်တော်ရှိတဲ့အထက်မှာဒီလိုပဲလည်လာတွေ့ရှိရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ပညာဆိုတဲ့ဇာတ်ကားလေးကိုကျွန်တော်တို့ဆန့်ရှိကြည့်ရအောင်ပညာဆိုတာဟာနော်ပါဠိဇာတ်ကားပါဠိဝါဟာရဖြစ်တယ်မြန်မာစာပေထဲဝင်နေတယ်သူ့မူလပါဠိတန်နဲ့ပြောရင်ပညာလို့အတန်ထွက်ပါတယ်အတိတ်ပေကတော့ခွဲခြားတိမြင်နိုင်တဲ့အသိဉာဏ်အတက်ဖြစ်တယ်နော်ခွဲခြမ်းပြီးတော့မှသိမြင်နိုင်တဲ့အတက်ပညာလို့ဆိုပါတယ်အာရဘီဝါဟာရမှာတော့အတိပညာကိုအီလင်မျိုးခေါ်ပါတယ်နော်ပညာကိုအီလင်မျိုးခေါ်တယ်အီလင်ဆိုတာဘာသာရေးပညာတစ်ခုလေးကိုခေါ်တာမဟုတ်ပါဘူးပညာရဲ့အသီးသီးဟာအီလင်ပါပဲနော်ပိုင်းခြားရှင်းကျင်ညွှန်ပြတတ်တဲ့ဉာဏ်ကြတော့ဟိကမာလို့ခေါ်တယ်ဟိကမတ်ပေါ့ဟိကမာဟိကမတ်နော်ဒါကထိုးထွင်းရှင်းကျင်သိမြင်နိုင်တဲ့ပိုင်းခြားသိမြင်နိုင်တဲ့ဉာဏ်ပညာကိုကြတော့ဟိကမတ်လို့ခေါ်ပါတယ်အဲ့တော့ပညာဟာလူတွေရဲ့ရုပ်ပိုင်းဆိုင်ရာနာမည်ဆိုင်ရာတွေ့တဲ့မှုရဲ့အခြေခံပါပဲဘာသာရေးနဲ့လောကီရည်ပြည့်ပြည့်စုံမှုအထွတ်ထိပ်ရောက်ဖို့အကြောင်းခံဖြစ်တယ်။အင်းလင်းပညာရှိပါမှတာသနာကျင့်သုံးမှုတွေကိုလည်းသူကဂါဂနနာတည်တည်ချာချာကျင့်သုံးနိုင်တယ်။နော်။ဒုနီယာရဲ့အောင်မြင်မှုရောအာခိရတ်ရဲ့အောင်မြင်မှုရောသူကရမှာဖြစ်တယ်။နော်။ဘာသာရေးမှာရောလောကီရည်မှာရောပြည့်ပြည့်စုံမှုအတွက်နော်လူသားရဲ့အစဉ်တွေကိုမြင့်မားဖို့အတွက်ပညာဟာအကြောင်းခံဖြစ်တယ်။နော်။နှစ်ဘဝနှစ်ဌာနအောင်မြင်မှုရဖို့အတွက်အရင်းခံလည်းပဲဖြစ်တယ်။အထူးအဆုံးအကြောင်းလည်းပဲဖြစ်တယ်။နော်။ယဉ်ကျေးလိမ္မာမှုကိုရှင်သန်ရှိတဲ့ဝိညာဉ်ဖြစ်တယ်။ပညာဟာနော်လူတွေယဉ်ကျေးစီတယ်တိမ်မွေ့စီတယ်လူစိတ်နှလုံးနဲ့လူတွေရဲ့အုံနောက်အသိဉာဏ်ကွန်မြူးစီတယ်တခုတည်းသောအကြောင်းရင်းကဘာအကြောင်းကဘာလဲဆိုပညာပါပဲနော်ပညာရှိပါမှစိတ်ထားနှလုံးသားတွေဖွံ့ဖြိုးတိုးတက်မယ်ရှင်ကျင်လူတရားနဲ့အုံနောက်နဲ့အသိဉာဏ်တွေဟာကျေပြန့်မြင်မာလာမှာဖြစ်အဲ့တော့တမန်တော်မြတ်ရဲ့စာပေဆိုင်ရာဆောင်ရွက်ချက်တွေကိုရောရဲ့ဘဝကိုကျွန်တော်တို့ဆန်းစစ်ပြီးတော့မှလေ့လာကြည့်ကြရအောင်တမန်တော်မြတ်မောင်မဲတခင်ဆလောစတန်ရဲ့လက်ထက်မှာတော့ပညာသင်ယူရေးဟာနော်အချိန်တတ်မှတ်ပြီးတော့မှတင် जा ပြတာရှိတယ်။အဲ့လိုအချိန်တတ်မှတ်တင် जा တင်ယူဖို့လိုက်နာဆောင်မှုညွှန်ကြားခဲ့တာလည်းရှိတယ်။အဲ့တော့ဒီနေရာမှာကြောင်းသားလို့ကျွန်တော်လိုလိုပြောမယ်အများကြီးဆွာဟာဘာရီပေါ့ဆွာဟာဘာရီကိုကိုရမက်ဆလော့ဆန်ဟာအချိန်တတ်မှတ်ပြီးတော့မှတင် जा ပြတာမျိုးရှိတယ်။အများဖြစ်တော့စာတင်ညီနေရာဖာဂျယ်ဆလာသူပြုအပြီးကနေပြီးတော့နေတဲ့ချိန်အထိတမမွန်လေဖာဂျယ်ဆင်ရန်စပြီးတော့မှဆိုးအဆွဲအချိန်အထိဒီလိုအချိန်ကိုကန့်တတ်ပြီးတော့မှတင်ပြတယ်လို့ဒီရအများဖြင့်ဖာဂျယ်ဆလာဝူပြုတဲ့ပြီးတဲ့အချိန်ဆက်ပြီးတော့နေတဲ့ချိန်ထိ
တင်နာများပါတယ်ဓမ္မမုန်လေဖဂျရာဆလိုက်တာဇောဟောအချိန်ဓမ္မမုန်လေအစောအချိန်ထိတင်ပြီးတယ်ဒါကြောင့်မလို့ကိုရမဆလာဆန်လက်ထက်ကပညာတင်ကြားတင်ယူရေးမှာအချိန်ဇရာနဲ့တတ်မှတ်ပြီးတင်နေရှိတဲ့ထောက်ထားမျိုးလေးကျွန်တော်တို့တွေ့ရပါတယ်တင်ယူညွန်းနေနေကြည့်ရင်တော့အဓိကတော့ကုရ်အန်ပေါ့ကျမ်းမြတ်ကုရ်အန်ပေါ့နော်ကုရ်အန်နဲ့အဲ့ဒီကုရ်အန်ကိုစင်ပွားရှင်းလင်းပြတဲ့ကိုရမရဲ့ရွှေနှုတ်တော်တွေဟာဒီစ်တွေပေါ့နော်နောက်တန်တရာကြီးဆိုင်ရာအရေးကြီးတဲ့မဆာလာတွေဟာဒါကိုရမဆလာဆန်လက်ထက်ကတင်ယူညွန်းနေပဲပေါ့အဓိကတော့ကုရ်အန်ကိုအခြေခံနေအဲ့ဒီကမှစင်ပွားလာတဲ့ဟာဒီစ်ကြီးနောက်တာသနာကျင့်သုံးမှုတွေဒါတွေလည်းသင်ပေးတယ်အလားတူပါပဲအခြားသောအသိပညာအတတ်ပညာတွေလည်းကိုရောကသင်ယူဖို့ရှိဖို့အမိန့်ပေးထားတာမျိုးတွေတွေ့ရကျမ်းမြတ်ကုရ်အန်နဲ့ဆိုင်လို့ရှိရင်ပတ်သက်လို့ရှိရင်တဂျဝိဒ်လို့ခေါ်တဲ့ကုရ်အန်ကိုထန်ကြိုင်းကြကြနော်ရွတ်ဖတ်တတ်တဲ့ပညာဒါကိုစနစ်တကျသင်ပေးတယ်တဂျဝိဒ်ကုရ်အန်ကိုထန်ကြိုင်းကြကြစနစ်တကျနော်ပြီးပြီးတန်တန်ရွတ်ဖတ်တယ်ဆိုတဲ့အတတ်ပညာသင်တယ်ပြီးတဲ့နောက်ဆွေမျိုးဆက်ကိုဆက်နွယ်တဲ့ပညာနော်ရွှေရှင်ကြီးမျိုးဆက်တွေဆက်နွယ်နိုင်တဲ့ပညာတွေသင်ပြီးတယ်နက္ခတ္တပိဒပညာစေပညာအမွေခွဲနဲ့ခွဲဝေပညာနော်ရီကူးတဲ့အတက်လေးအတက်မြားအတက်စာရေးသားနည်းအတက်ဒါတွေလည်းပဲကိုရမဆလောဆန်ကသင်ဖို့အတွက်နော်လမ်းညွန်နဲ့မိန့်ကြားတဲ့အကောင့်တွေဖော်တာတွေ့ရတယ်အဲ့တော့ဒီအရဗီဟာအင်တန်မှဉာဏ်ပညာဉာဏ်ခံကြီးတဲ့ပုံစံတွေပေါ့နော်သူတို့ကလူကိုမဆိုထားနဲ့တရိစ္ဆာန်တွေတော်မှာဆွေမျိုးဆက်တဲ့နေရာမှာဆွေရှင်မျိုးဆက်တရိစ္ဆာန်တွေအောင်ဆက်ပြီးပြတ်တတ်တဲ့အဲ့လိုဉာဏ်ရည်ဉာဏ်သွေးမျိုးပိုင်ဆိုင်တဲ့ပုံစံတွေဖြစ်တယ်ဒါမျိုးလည်းကျွန်တော်တို့တွေ့ရအဲ့တော့ကိုရမဆလောဆန်ဟာဒီစ်ရှင်မှာကျွန်တော်တို့လေ့လာကြည့်လို့ရှိရင်ပညာနဲ့ပတ်သက်လို့တိုက်တွန်းထားတဲ့တိုက်တွန်းချက်တွေအများကြီးရှိပါတယ်အတင်တို့ဆွေမျိုးဆက်နွယ်တတ်တဲ့အတတ်ပညာကိုသင်ယူကြတို့မှသာအတင်တို့ကြားမှာချစ်ခင်မှုတိုးပွားမယ်အဲ့တော့လူတွေတူးနဲ့လူကြားမှာဆွေမျိုးဆက်တဲ့ပညာနော်ဆွေမျိုးရှင်ဆက်ဆက်တဲ့ပညာနော်ဆွေမျိုးဆက်နွယ်တတ်တဲ့အတတ်ပညာသင်ယူကြဒါမှအတင်တို့ကြားမှာချစ်ခင်မှုတွေတိုးပွားမယ်အလားတူပဲဟာဒီသ်တခုမှခင်ဗာတိုက်တွန်းလဲခင်တာအလမွန်နူဂျူမမာတဟဒဒူနာဘီဟီဖီယူလူမာတီလ်ဘာရီဝယ်ဘာဟာရီကုန်းလမ်းရေလမ်းမှာရှိတဲ့အမောင်တူးများမှာတဲ့အလွယ်တကူလမ်းရှာတွေ့နိုင်မယ်အတိုင်းတာလောက်နက္ခတ္တပိဒပညာရဲ့ကိုသင်ယူကြအက်စထရိုလော်ဂျီပေါ့နက္ခတ္တပိဒနော်နေဝင်နေတဲ့လမ်းဝင်လာထွက်ဂျူရီရဲ့အသွာအလာနော်အဲ့ဒါကိုကြည့်ပြီးတော့မှဘာလုပ်တာလို့ဆိုရင်ကုန်းလမ်းနဲ့ရေလမ်းမှာရှိတဲ့အမှောင်တုတွေထဲမှာအလွယ်တကူလမ်းကိုရှာဖွေနိုင်တဲ့နော်အလင်းဆောင်ခြင်းပြီးနိုင်တဲ့အလင်းရောင်နဲ့ဖြတ်ကူးသွားလာနိုင်တဲ့အတိုင်းတာလောက်အထိနက္ခတ္တပိဒပညာကိုသင်ယူထားကြတဲ့နော်ဒီလိုတိုက်တွန်းတဲ့အသိရှိတွေ့ရတယ်နောက်တစ်ခါအမွေခွဲဝေခြင်းအတတ်ပညာနဲ့ပတ်သက်လို့လဲနော်တာအလမုလ်ဖရာအီဒါوعلم الناس تعلم الفرائض وعلم الناس ဒီအမွေခွဲဝေခြင်းအတတ်ပညာကိုယ်တိုင်လည်းသင်ယူတပါးသူကိုလည်းပြန်လည်ပြီးတော့မှပို့ချပေးပါတဲ့အလားတူပဲနော်ဟာဒီသ်ရောက်ဒီခုမှာ تعلم الرمي والقران လေးအတတ်ပညာကိုလည်းသင်ယူကုရ်အန်ကျမ်းမြတ်ကိုလည်းသင်ယူစီးပူးကြလေးအတတ်မြတ်အတတ်နော်လေးမြတ်ပြတ်တဲ့နော်တစ်ချိန်ခါကသုံးတဲ့လက်နဲ့ပေါ့နော်အဲ့ဒီခင်မီလက်နဲ့ဖြစ်တဲ့အဲ့ဒီအချိန်ခါကရှိခဲ့တဲ့လေးအတတ်ကိုလည်းသင်ကျမ်းမြတ်ကုရ်အန်လည်းသင်ယူပါတဲ့ကုရ်အန်လည်းစနစ်ကျသင်ယူရှိဖို့ကိုတော့တိုက်တွန်းလာရှိတယ်။နောက်ဟာဒီသ်ရောက်တစ်ခုမှခင်တိုက်ရည်တူလ်အလ်မဘီလ်ကီတာဘီပညာကိုရေးသားခြင်းဖြင့်ချုပ်နှောင်ထားကြ။တနည်းပြန်မှတ်သားထားကြပေါ့ပညာကရေးမှတ်ရတာနော်ပညာကိုမှတ်တမ်းတင်ထားကြရှိဖို့ထားတဲ့ရယူထားတဲ့အသိဉာဏ်ပညာတွေတွေ့ရှိချက်တွေအသိအမြင်တွေအဲ့ဒါတွေကိုရေးသားခြင်းဖြင့်ချုပ်နှောင်ထားကြတနည်းပြန်ရေးသားခြင်းဖြင့်မှတ်တမ်းတင်ထားကြမှတ်သားထားကြလို့ဒီလိုတိုက်တွန်းတဲ့တိုက်တွန်းချက်တွေရှိတယ်အခါတစ်ပါးမှာတမန်တော်မြတ်ဆလောဆန်ထံကိုပုဂ္ဂိုလ်တူရောက်လာပြီးတော့မှယာရီဆူလလာကျွန်တော်ဟာမှတ်ဉာဏ်အမတန်အားနည်းတယ်လို့ဖြောက်ထားတယ်အဲ့ဒီခါတမန်တော်မြတ်ကနော် is the in bi yamanika လက်ရလက်နဲ့အကူညီယူပါတဲ့နော် is the in bi yamanika လက်ရလေးနဲ့အကူအညီယူဆိုလိုတာကရေးသားခြင်းဖြင့်ကြက်မှတ်ပေါ့အမြဲတမ်းခက်ခဲတဲ့စာတွေကိုကျွန်တော်တို့ကကြက်မှတ်တဲ့အခါမှာနော်နှုတ်ကကြက်တာထက်လက်နဲ့ချရေးပြီးတော့လက်တွေရေးပြီးကြက်လို့ရှိရင်ပို့ပြီးတော့ဆော်ကောမြင်းမြင်းမှတ်မိလက်ကရေးရတယ်မျက်လုံးကမြင်နေအတန်ထွက်ယူရင်နားကကြားတယ်အဲ့လိုထိတွေ့ပြီးတော့မှအရေးအလေးချင်းများစွာလှုပ်ထားလို့ရှိရင်ဆွဲမြေးတယ်မှတ်ဉဏ်နဲ့မှဆွဲနေတယ်အဲ့တော့စာတော်ဘုတ်ကိုကျွန်တော်တို့နော်အမြင်နဲ့ကြက်တာတဲ့စာရေးကြက်တာပို့ပြီးတော့မှဆွဲထင်တယ်ပို့ပြီးတော့မှတ်မိတယ်နော်မမိတော့ဘူးဆိုတာမျိုးလေးတွေ့ရတယ်လက်တွေ့ဘဝနဲ့ရှင်ကြီးနဲ့တွေ့ရတယ်ဒါကြောင့်မလို့ဒီလိုပညာနဲ့ပတ်သက်တဲ့လမ်းညွှန်ချက်တွေကိုရောရဲ့ဟာဒီသ်ရှင်မှာအများကြီးရှိတယ်အတင်းတို့ဖြူမျိုးဆက်နွယ်တဲ့အတတ်ပညာသင်ယူကြဒါမှအတင်းတို့ကြားမှာချစ်ခင်မှုတွေတိုးပွားမယ်
ကုန်းလမ်းကြီးလမ်းမှာရှိတဲ့အမှောင်ဓူတွေထဲမှာအလွယ်ကူလမ်းရှာတွေ့နိုင်မယ့်အတိုင်းတာလောက်လက်ခတ်ပြီးတာပညာသင်ယူထားကြအမွေခွဲဝေခြင်းအတတ်ပညာကိုကိုယ်တိုင်လည်းသင်ယူတပတ်သူလည်းပြန်ပို့ချပေးနော်အစ္စန်ကြီးကအမွေခွဲဝေတဲ့ခါသိအရေးကြီးတယ်ဗျာအမွေကန်းနဲ့ပတ်သက်လို့အစ္စန်မှာနော်အမွေဖိကာလေးဘာတွေမှာဒါတခန်းတကန်တော့ရှိတယ်အဲ့တော့အမွေခွဲဝေခြင်းအတတ်ပညာကိုယ်တိုင်လည်းသင်သူတပတ်လည်းပြန်ပြီးတော့ပို့ချပေးနောက်လေးအတတ်ပညာကိုသင်အလားတူကိုယ်တိုင်ကိုလည်းပဲသင်ယူစီးပူးကြပညာကိုရေးသားခြင်းဖြင့်ချုပ်နှောင်ထားကြမေတ္တာတဲ့လူတွေကိုဆိုရင်နော်လက်ရလက်ကိုရဲ့အကူအညီကိုရယူနော်ညာလက်နဲ့လက်ရလက်ရဲ့အကူအညီကိုရယူဆိုပြီးတော့တိုက်တွန်းခဲ့တာရှိအဲ့တော့ဓမ္မနိယဆလောက်ဆန်ရဲ့လက်ထက်မှာချုပ်ဆွာပါရီယာပညာရဲ့တစ်ခုတစ်ခုမှာအမတန်ထူးချွန်တဲ့ပုံစံတွေရှိတယ်တာဝကကြီးအဗ္ဒူလာဘင်ဆအီဒ်ဘင်အာစ်ဒီဆဟာဘာကြီးကကာတစ်လေယေလှတဲ့သူဖြစ်တယ်နော်လေယေကာတစ်အာရဘီလေယေလှတဲ့လူလို့ခင်မွတ်တက်ချင်းခံတယ်ဓမ္မနိယကသူ့ကိုစာရေးသားမှုအတတ်ပညာသင်ပေးဖို့ဆရာဖြစ်နေခံเสียဖြစ်နေခန္ဓာတွေ့ရတယ်အလားတူပဲတာဝကကြီးဆာအတ်ဘင်ဥဘာဒါရဒီယလာဟူတာလာနိုတခင်ဟာအာရဘီလေယီအလွန်လှလေယီလာတဲ့လူဖြစ်နေသူကကြော်ကြားတယ်သူကိုဘယ်လိုတောင်ခေါ်လဲဆိုအယ်ကာမယ်ပြည့်စုံသူလို့เนาะဂုံပုတ်နဲ့မျက်ခေါ်ကြတယ်အဲ့တော့ကိုရမက်ဆလောဆန်လက်ထက်မှာအာရီပြတ်မှာပညာရဲ့တခုကိုထူးကျင်တဲ့သူကိုအယ်ကာမယ်လို့ခေါ်တယ်ဥမာစာရေးသားအတက်ထူးကျွန်းတာလေးမြအတက်ရေကူးအတက်အဲ့ဒီလိုအတက်ပညာတွေမှာတစ်ဖက်ကန်းခတ်ကျွမ်းကျင်တဲ့သူကိုအယ်ကာမယ်ဆိုတဲ့ဂုံပုတ်နဲ့ဂုံတင်ပြီးတော့မှခေါ်ဆိုကြတယ်။အဲခုနဆွာဘာကြီးနှစ်ပါးဖြစ်တဲ့နော်ကာတစ်လေယီအလွန်လှတဲ့ဆွာဘာကြီးနှစ်ပါးကိုမွတ်ရှင်တွေကိုစာရေးသားပညာသင်ပေးဖို့အတွက်ကိုရောကဆရာဖြစ်နေခန့်တယ်ဆိုတာတွေ့ရတယ်။တမန်မြတ်ရဲ့လက်ထက်တော်အခါကနော်မဒီနာမှာရှိတဲ့အန်ဆွာရီမဒီနာသားတွေရဲ့အိမ်တိုင်းအိမ်တိုင်းကပညာသင်ကြားရေးဌာနဖြစ်တယ်။ဒါမဒီနာရောက်သွားပြီ။ဟိဂျရတ်ပြုပြီးတဲ့နောက်ပိုင်းမဒီနာကိုရောက်သွားတဲ့အခါမှာလွတ်လပ်စွာပွင့်လင်းစွာအစ္စလာမ်ကိုဖြန့်ချီတယ်တင်ပြတယ်အဲ့လိုအခွင့်အခါရသွားတဲ့အခါမှာမဒီနာမှာရှိတဲ့အန်ဆာဒီမဒီနာသားများရဲ့အိမ်တိုင်းအိမ်တိုင်းဟာပညာသင်ကြားရေးဌာနတွေဖြစ်လာတယ်။အဲ့ဒီအိမ်တွေမှာနေ့နေ့ညညကျမ်းမြတ်ကုရ်အန်ကိုလေ့လာကြတယ်။နော်ဖတ်ရှုကြတယ်သင်ယူရှိပူးကြတယ်။နော်ဟဒီသ်စော်တွေကိုလည်းသင်ပေးသင်ယူကြတယ်။နော်ကြားတိရလူကတစ်ဆင့်မသိတဲ့လူဆင့်ပြန်တယ်ပေါ့ဟဒီသ်ရှာဂနေ့ခေတ်လူနော်စာပေကျမ်းဂန်အနေနဲ့ရှိတာတော့မဟုတ်ဘူးပေါ့သို့တော့ကိုရောရဲ့ရွှေနှုတ်တော်ထွေဩဝါဒများကိုနားထောင်ထားတဲ့နာယူထားတဲ့နော်သိရှိထားသူကမသိသေးတဲ့လူနော်နားမထောင်ပြီးသေးတဲ့လူပြန်လည်ပြီးတော့ရှင်းပွားတင်ကြားပို့ချတာ ड़ी တွေ့နောက်တမန်တော်မြတ်မိန့်ကြားတဲ့အသည့်ရှိရှိပါမှီကိုအမြဲဖြစ်ထားကြမှီနော်မှီအမြဲဖြစ်ထားကြကလောင်နံကိုကောက်ကောက်ခြုံထားကြကလောင်နံလည်းခြုံမှီလည်းအမြဲဖြစ်ထားကြအာရဘီဘီအခရာရေးတဲ့ခါမှာဘာကိုတဲ့တဲ့ရေးကြစီကိုရှိရှိရေးကြမိမို့မပေါ်လွင်ရှိကြနဲ့အလ္လာဟ်ဆိုတဲ့စကားလုံးကိုအကောင်းဆုံးပုံစံနဲ့လှလှပပရေးကြနော်အရဟမန်ကိုဆွဲပြီးရေးကြအရဟင်းကိုတီးကြရေးကြဆိုကြနာအာလီစကားစုလေးတွေပုတ်စုသူ့ပုတ်စုနဲ့သူ့ပုတ်စုနဲ့ရှင်းရှင်းလင်းလင်းပေါ်ပေါ်လွင်လွင်ပြပြတတ်တရေးတတ်တာအောင်စနစ်တကျနော်ဒီရခေတ်ကြီးရေးဖို့ညွှန်ကြားတဲ့တုံ့ပြန်ချက်တွေရှိတယ်အားလုံးပေါ်မှာခြုံငုံပြီးတော့မှမှီကိုအမြဲဖြစ်ထားနော်ကလောင်နံကိုလည်းပဲကောက်ကောက်လေးခြုံထားကြစာရေးဖို့အတွက်အရှင်နစ်ဖြစ်အောင်နော်အဲ့လိုတိုက်တွန်းနဲ့လှုံ့ဆော်တဲ့နှိုးဆော်တဲ့အသည့်စီလေးပဲတွေ့ရ။နောက်ကလောင်ကိုနရွက်ပေါ်မှာထားတဲ့အကျင့်လို့ပါတဲ့။အဲ့လိုထားခြင်းမြေအုံနောက်ညံရီဖွံ့ဖြိုးစီတယ်တဲ့။ဒါကျွန်တော်တို့သုတေသနလောက်ရမှာပါ။နော်။တာမန်အပေါ်ရန်အပိုက်ကတွေးပြီးတော့နော်အထင်သေးလို့မရပါဘူး။ကလောင်ကိုနရွက်ပေါ်မှာထားတဲ့အလေးကျင့်လို့အဲ့လိုထားတာအုံနောက်ရဲ့ညံရီဖွံ့ဖြိုးစီတယ်။စာရေးသားမှုမှလည်းပဲလွယ်ကူစီတယ်။ကလောင်ကိုမိမိရဲ့ဘဲဘဲနားပေါ်မှာထားပါအဲ့လိုထားခြင်းမြေစကရံများကိုတရိယာစီမယ်။တနည်းမဲ့အကြောင်းအရာတွေမှတ်မိမယ်ပေါ့နော်အဲ့လိုဟဒီသ်ရှော်တွေတွန်တင်ချက်တွေလည်းရှိတယ်တမန်တော်မြတ်ရဲ့ခင်မှာကလောင်ကိုအများဖြစ်တော့မိုးမခပြင်ဝါးပြင်ရဲ့အကိုင်းဝါးပြင်ရဲ့အကိုင်းကိုကလောင်လုတ်ပြီးသုံးမယ်ဆိုတာမျိုးလည်းရှိတဲ့အထက်မှာဖတ်ရှုရပါဒါဟာပညာသင်ကြားမှုနဲ့ပတ်သက်ပြီးတော့ကုရမတ်ဆလာဆန်ရဲ့နော်လမ်းညွှန်ချက်တွန်တင်ချက်အချို့ကျွန်တော်တင်ပြတာဖြစ်ပါအဲ့တော့မဒီနာရှင်မြို့တော်ကုရမတ်ဆလာဆန်ကြွမျက်တော်မူခဲ့တဲ့နောက်မှာကျောင်းရှိစံပြတော်မူပြီးတဲ့နောက်မှာဗလီဝကျောင်းတော်တွေဟာစာတင်ကြားရေးဌာနတွေဖြစ်လာ။ဘာလို့တစ်ချိန်လုံးကတော့အတူတီးခြားစာတင်ကျောင်းတွေမရှိဘူး။နော်။မဒရဆာလို့ခေါ်တဲ့နော်။အခြေခံမကတပ်ကျောင်းတွေမရှိခင်ကဗလီဝကျောင်းတော်တွေဟာစာတင်ကြားတဲ့ဌာနတွေ။တင်ရိုးတိုင်းနာကိုကြည့်ရင်ကုရ်အန်ကိုရွတ်ဖတ်တင်ကြားရေးဖတ်တာမှတ်တာရေးတာဒါတွေကိုတွဲပြီးတော့တင်ပြတယ်။အစ္စလာမ်နိုင်ငံရဲ့ကနဦးစပိုင်းမှာမဒီနာရှင်မြို့တော်ဟာပညာထုံးကားရနေရာဖြစ်တယ်။အသိပညာတွေအတတ်ပညာတွေအဲ့ဒီမှာပေါ်ထွက်တယ်။တမန်တော်ဆလဆန်ဟာမဒီနာရှင်မြို့တော်မရောက်ခင်ကပဲအဲ့ဒီမှာမဒီနာရှင်မြို့တော်မှာစာတင်ကျောင်း၃ကျောင်းရှိခဲ့တယ်။ပထမတစ်ခုကမြို့လေကောင်မှာရှိတယ်။
စူရိုက်မြို့နယ်ဝင်နေရဲ့ဗလီနော်အဲ့ဒီမှာအကြီးမှုဆရာအနေနဲ့တင် जा ပို့ချနေတာကတာဝကကြီးရာဖီဘင်မာလစ်ဒုတိယဆွာတင်ကြောင်းကမဒီနာမြို့ရဲ့တောင်ဘက်နှစ်မိုင်ခန့်အကွာမှာရှိတဲ့ကုဘာဗလီမှာနော်ဖွင့်လှစ်ထားတယ်အဲ့ဒီမှာတာဝန်ယူရတဲ့ဆွာဘာကြီးကတော့တာဝကကြီးဆာလင်ရဒီယလာဟူတာလာနုတခင်ဖြစ်တယ်တတိယကမဒီနာနဲ့မလှမ်းမကန်းနော်မဒီနာရဲ့မြောက်ဖက်မှာရှိတဲ့နကီအူလ်ခတ်မာဆိုတဲ့ကြောင်းဖြစ်တယ်အဲ့ဒီမှာတာဝန်အီမန်အဖြစ်နဲ့စာတင်ဆရာဖြစ်နဲ့တာဝန်ယူနေရတဲ့ဆွာဘာကြီးကတော့တာဝကကြီးမုစ်အပ်ဘင်အူမိုင်ဆိုတဲ့ဆွာဘာကြီးကအဲ့ဒီမှာတာဝန်ယူတယ်ဒါကကုရမတ်ဆလော့ဆန်မဒီနာရှင်မျိုးတော်ကိုမရောက်ခင်ကတည်းကနော်ဒီရှိခဲ့တဲ့စာတင်ကြောင်း၃ကြောင်းကိုလည်းတွေ့ရတယ်တမန်မြတ်ဆလော့ဆန်ရဲ့လက်ထက်မှာဘသည်တစ်ခုအထူးပြုပြီးတင်တာပေါ့ဒီနေ့ခင်နဲ့ပြောရင်ကျွန်တော်တို့ major specialize ပေါ့နော်အထူးပြုဘသည်တစ်ခုအထူးပြုပြီးတင်တာမျိုးသင်ပေးသင်ယူမှုတိုက်တွန်းတာရှိတယ်။တမန်မြတ်ကအားပေးခဲ့တာရှိတယ်။ကိုရောမိတ်ဆိုတဲ့ကုရ်အန်ဆိုင်ရာပညာရည်တွေကိုသင်ကျင်တဲ့သူဟာတဲ့ပုဂ္ဂိုလ်၄ဦးထံမှာသင်ကြတဲ့နော်။ကုရ်အန်နဲ့ဆိုင်တဲ့ပညာရည်တွေသင်ကျင်နေဆိုရင်ဒီပုဂ္ဂိုလ်၄ဦးထံမှာဒီဆွာဘာကြီး၄ပါးထံမှာသင်တစ်အဗ်ဒူလာမင်မဆအုဒ်ရာဒီယလာဟူတာလာနုတခင်ဒုတိယကအိုဘိုင်ဘင်ကအပ်ရာဒီယလာဟူတာလာနုတခင်နောက်မိုအတ်ဘင်ဂျဘယ်နောက်တစ်ခါဆာလင်မောလာအဘီခူဆိုင်ဖာဒီဆွာဘာကြီး၄ပါးထံမှာကိုယ်ရံဆိုင်ရာပညာရည်တင်ယူကြလို့ကိုရောမိတ်ဆိုခဲ့တယ်။တမန်မြတ်ဆက်ထဲမှာဗာမင်းလို့အမွေပညာကိုကျွမ်းကျင်တဲ့သူဟာတဲ့ဇိုက်ဘင်ဆာဖစ်ဖြစ်တယ်။တကြွဝိနဲ့ကိရာကျွမ်းကျင်တဲ့သူကတော့အိုဘိုင်ဘင်ကအပ်ဓမ္မသက်ဆိုင်ရာဓမ္မသက်ပညာကျွမ်းကျင်သူကတော့မောအတ်ဘင်ဂျဘယ်ဖြစ်တယ်ဆိုပြီးတော့မှသူတို့တူချင်းတူချင်းကျွမ်းကျင်တဲ့အမွေပညာကိရာပညာဓမ္မသက်ပညာအဲ့လိုပညာတစ်ခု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 မှထူးချွန်တဲ့ပုံပုံတွေထမ်းမှာနော်အခုနလို့အထူးပြုပြီးတော့မှတင်ယူဖို့အတွက်တိုက်တွန်းခဲ့တာရှိအလားတူပဲမိတ်ဆွေတဲ့ဟဒီစ်ရှိပါတယ်နော်အိုဘိုင်ဘင်ကာဘ်နဲ့အဗ်ဒူလာဘင်မဆူဒ်ထံကကုရ်အန်အသိပညာသင်ယူကြပိုင်ပိုင်ကန္နာကျွမ်းကျင်သူကတော့မိုအတ်ဘင်ဂျဘယ်ဖြစ်တယ်အမွေခံကျွမ်းကျင်တဲ့သူကဇိုက်ဘင်ဆာဖစ်တူရဲ့နောက်ကိုလိုက်ကြသင်ယူကြအဲ့လိုတိုက်တွန်းခဲ့တာရှိတယ်ဒါကြောင့်မလို့ပညာရဲ့တစ်ခုပေါ်မှာအထူးပြုပြီးတော့မှအာယုံပြုပြီးတော့မှလေ့လာတယ်လေ့လာမှုတင်ကြားသင်ယူပို့ချမှုကိုကုရ်မြတ်ဆလာဆန်လက်ထက်တွေကဆောင်ရွက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်နောက်အရွယ်ရောက်သူများအတွက်ပညာရေးတမန်တော်မြတ်ဆလောဆန်ရဲ့လက်ထက်မှာအရွယ်ရောက်ပြီးတဲ့သူတွေကိုပညာရေးအတွက်အမျိုးမျိုးရှိစဉ်ပေးခဲ့တယ်။တမန်တော်မြတ်ရဲ့ဗလီကိုကြောင်းဖြစ်တဲ့မစလီဒီနဘူအီမှာကောင်းတောင်ကိုပညာသင်ယူရှိမှုရနေရာအဖြစ်နဲ့တတ်မှတ်တယ်။နော်ဆူဖာလို့ခေါ်တာပေါ့။နော်ပညာနဲ့ရင်းမှုဗဟုနေရာစင်တာအနေနဲ့တတ်မှတ်လိုက်တယ်ပေါ့။နော်အများကျွန်တော်တို့ရှိတဲ့ထဲမှာဗာရီကြီးလေးဖြစ်အဆောဟာဘီဆူဖာလို့ခေါ်တယ်အဲ့ဒီနေရာ။နော်တနည်းပြောရရင်လည်းခနေ့ခေတ်ခေတ်ပြင်ဒီခေတ်ပညာပေါ့ခေတ်ရဲ့အမြင်နဲ့ကြည့်မယ်တော့ Residential University လို့တော့ပြောလို့ရတယ်။เจ้าอีจองซาเมียเจ้าอ่าช่องนี่จองซาเมียเนี่ยရှိတယ်တက်ကတူလို့တင်စားပြောပြီးမယ်ခလဲပြောလို့ရတယ်အဲ့တော့ဆွာဘာထဲမှာအုပ်စုနှစ်စုရှိတယ်ပေါ့เนาะဆွာဘာရဲ့จองซาအမျိုးစားနှစ်မျိုးရှိတယ်ချို့ကလည်းပဲเนาะမိမိအိမ်ဖြစ်တဲ့မျိုးထဲမှာနေကြတယ်ပြီးတော့ဒီမှာဆာလာတင်နဲ့အဆွာဘီဆွာဘာမှာပြီးတော့စာတင်ပြီးရင်တို့ကသက်ဆိုင်ရာအိမ်ဒီအသီးသီးပြန်ကြတယ်အချို့ဆွာဘာများကတော့နေကြလည်းမရှိဘူးเนาะစာဝင်းနေရတွေ့လည်းအခက်ခဲရှိတဲ့ကောင်မှာအဆွာဘီဆွာဘာမှာပဲတို့နေထိုင်ရနေရာအနေနဲ့တတ်မှတ်ပြီးတော့မှကုရမဆလာဆန်ထမ်းပါပဲပညာရှိမှုတင်ကြဒီလိုအစုနှစ်ဖွဲ့ကိုကျွန်တော်တို့တွေ့ရအဲ့တော့တင်ကြရင်မှာတော့အရေးဖတ်အပိုင်းကုရ်အန်အာယတ်တော်တွေသင်တဲ့အပိုင်းဆိုတာမျိုးရှိတယ်အရေးဖတ်တတ်တဲ့ပုံစံတွေကိုအာယတ်တော်များသင်ပြီးတယ်နောက်ဖီကာဓမ္မသက်နဲ့ပြည့်ညက်ခြင်းများသင်တဲ့နော်အချိန်သင်ပေးရတဲ့ဌာနအဲ့လိုတည်တံ့ထားပြီးတော့သင်ပေးတာမျိုးလည်းရှိတယ်ကုရမဆလာဆန်ဟာသူကိုယ်တိုင်ဟာပညာကိုအကြီးမှုအနေနဲ့ကိုယ်တိုင်သင်ပေးလေးရှိတာမျိုးလေတွေ့ရနော်အဆဟာဘီဆူဖာမာဆဟာဘာအယောက်400အထိပညာရှိဘူးသင်ခဲ့တယ်ဆဟာဘာရီယာပညာရာမှလည်းအင်ဗနမမွေးလို့ရတယ်နော်တမန်တော်မြတ်ဆလောဆန်ရဲ့ဥဆောင်မှုရဲ့အောက်မှာဆဟာဘာများဟာပညာသင်ယူရှိဘူးမှာမွေးလို့ကြတယ်နော်စိတ်ဝင်ဝင်စားမှုရှိကြကြတယ်ဆိုတာတွေ့ရတာဝကကြီးများဟာဆလောသူပြုပြီးတဲ့နောက်တမန်တော်မြတ်အနားမှာဝိုင်းဖွဲ့ပြီးတော့မှထိုင်လိုက်ကြကုရ်မြဆလောဆန်ကကုရ်အန်အကြောင်းအမွေကိစ္စနဲ့ပတ်သက်တဲ့အကြောင်းကြီးဆွနစ်ပညာရဲ့ဒီအဲ့ဒီမှာသင်ပေးတယ်။ပညာသင်တဲ့နေရာမှာအကြောင်းသားတွေကဝိုင်းဖွဲ့ထမ်းကြတယ်။တဦးကကုရ်အန်အာယတ်တွေကိုဟဒီစ်တွေကိုဖတ်ပြတယ်။ကျန်တဲ့လူတွေကနားထောင်တယ်။နော်။တခါတဦးကဖတ်ပြတယ်ပြန်ဖတ်ရတယ်။ကျန်တဲ့လူတွေကနားထောင်တယ်။ဆွေးကျင်တာဒီထိုင်ဝိုင်းထဲမှာရှိတဲ့လူတွေကအသီးသီးအတကအတကတဦးကဖတ်အများကနားထောင်တဦးကဖတ်အများကနားထောင်အဲ့လိုအလှဲ့ကြဖတ်ရ။အားလုံးထိုင်ဝိုင်းမှာရှိတဲ့လူတွေအားလုံးကကုရ်အန်ရဲ့ဟဒီစ်ကိုလွယ်လွယ်ကူကူနဲ့မှတ်မိသွားကြတယ်အလွတ်ရသွားကြတယ်အဲ့ဒီနေရာဖြစ်နေပြီတအူးဖတ်အများဝိုင်းဖွဲ့နားထောင်အဲ့ဒါဟာလူတိုင်းလူတိုင်းကဖတ်ရတယ်အဲ့ဒီဝိုင်းမှာအမှအငြင်းအနှံပင်တိုင်း
lain yang sibuk dia sahaba, uye ha cakap lau si dia dia. Kalau sahaba cakap sekarang, teman teman tengah hadis jadi nafas bila nama. Cakap tuan pun bila nama, apa yang suami jadi, apa yang jadi si dia, no? Alai dia sahaja jadi. Dia juga pada, tapi mama dia bila nama sahaja jadi, suami jadi, tunggu jadi. Ailo ni kami licin lagi dah. Taiwan ni ada kah mar? Cao ni ada alu ha. Dan musuh itu lumiu dulu ni. Nalung nara ma, orang tua ma, suami tua jari. Tawa gaya dia di luar sahaja ini ma, nyalung bau lila jari. No, sahaja ini ya, isha bika sahaja lusi. Nampi mana fajar azan surat cinti. Ailo ni, tu nyalung nyalung bau, sibu jari lila jari. Di nyalung sibu ya ma, muli oja, tuya bari. Ini na, ceno tini, adi kah galali dia lewun sa. Jangan kami cium, kami dalam biasa ya, kau meni tak siapa, saya pun kau cium juga kau meni tak siapa. Kalau mama, teman saya sudah saya hati sedih tu, tidak lupa. Tawa gaji Abdullah bin Amrga radhiyallahu taala nusikah mesyur. Kalau mama, teman saya sudah saya hari, kalau ini orang tua lah video, beri dia masih Taiwan nak kuna, piat doa ini, agulu minum juga, tu mah dah laya balik. Di Taiwan nak kuna cium, nak kuna selong kau ni. Nak kuja lom kau ni, tapi memang nak kuja mana, tak kuja punya deh. Aku tu kuja, lawas ni aku dah dah dari aja mana muli orang ni deh. Nau suruh kuja lo, dah dah nak pinjat cedih, ni bed ni uji mana muli orang biro. Pinjat ni tidak cianci mana, ni moni jadi. Pinjat ni tidak cianci mana, ni moni deh. Macam tu deh, nak lom aku pinjat alini lehui sih deh. Adi aku suka, anda semua sih deh. Pinjat nama terus terima, aku lah pinjat ini siapa ni silu cincang ni hadisyo, main biar deh. Ayo, mayu ni makau. Hadis coba bahasa le. Kuro ha, adi awsu ye. Taiwan mah, wemiro kuro lai Taiwan lai de. Terus ni tu, Taiwan ni mah pawan lai de. Lu hadis coba, mah dah dah hal. Eno, pinjat tenja bocahmu, no. Tadana ye pinjat cedit ni bed ni ujung ke cari, no. Pinjat ni tilau, pinjat cii mah. Ni muni ni awsu gu kuro ha. Gombi biro mah, gombi biro mah, misu dia sih. No hadis coba. Tali ya, betul. Lili ni ni mah dah hadis tiba. Teman mian solat sambil ni. Mustahil dah ngu pinjat. Nah, semuanya jauh mencukupi. Muslim ni, Muslim ni, tapi jangan semuanya. Tadang, tuan level ilmi farid dua tuan ala kuli Muslim. Muslim dah ha, tiada si bubu fresh dalam objek. Samada tu kami ini ini ni ni tengah temar, yang tu yang mesuai mabiau. Ko ini ni aja, ini dah faham dek, saya dah dek tu tengah tem. Tadang tu kami ini ayah ini ni untuk tem. Ko orang ada halu, ko ini ni aja, mesti ada ni ayuh apa yang mesti bawa baca bi. Cina ni kau yang nyonya, macam kau yang dia dah bah. Lupa si dia mah, tu dia faham tu. Aci gan luar cepat. Mesti dah mesti dah outi tu dah tu tengah tinju. Kuat dah hal ni, mesti dia lu nyabi, ati nyabi ya. Aci ni kau yang ni macam kau yang ni dah bahal, kau apa apa mesti mesti. Kalau pinya sahwi si bule ni mah, sahabari ha. Agu kelu ni, pibi wawa songun lili ni, no? Tinju jarah aku. Terus ya sahigari biarlah dia ngamu dia, sienn wamanya dah le kaya dia. Di ni saya sahuan mah, mew-mew takai muncul ni muli sih dia. Maka semua orang macam mana jawab dia luli ber, lubang ni ni ber, tu tu. Di ni istana dua dulu hijrah bila dia kah mah, terus mah sahun ni sama bija, sahun ni sama biu jadi buat melayu ku. Ailo kah mah lewe di sahaba mianha, ailo si ni dia keke jariga, dokah kah bija kah mah. Tapi mana solat saya nama pinjali si buja. Kurang macam solat sana kurang orang lain lewat nabuwa dia bija nama jiwa ni sahabariu. Thawara yang dan yang ini ajaran hari yasi buat kan zaman ini buat sahijin begir. Tawa gaji anak surat dia laut dan lori tinggal sendirian. Tapi macam solat sana hari bayi sahabat orang orang lama pun ini cima. Kau mama tanah bu, wanbai dogu cakap cibir mama mata ya biru. Una aswabi sofaga sahden aja unari sahabariu sahden bini dia tau tu yari elu. Hadis cuma sendirian hari sih. Kalau teman teman sama, kaya ni kita ni asyik bukan yang ager. Emel nama kan tuh dek, pukul dia Abdul Rahman Khalifah di Liba, Khalifah Rasidin Tawagai Liba, Abdullah bin Masud, Abdullah bin Umar, Abu Hurairah, Abu Syirkaf Kifari, Anas radhiyallahu taala anhu tuh. Ari lu sahabat dia, cek jangan sahabat dia. Kalau teman sama mah, ni kita ni asyik bukan yang ager. Abu Daruda, radhiyallahu taala anhu tuh. Teman teman tengah ni, jangan yang korang tak ulung lu cemah video. No, kalau tengah ni saya buat ni kerasi. No, kalau macam solat sanye, tiada sanya sanya cedi. No, mah, pada sekarang tu ni ibu tak dongeng rari sih de. No, pada sekarang tu ibu Arabi, dia mau Arabi kita, nama nama jire, Iban sari, Hebrew badari. No,
เนาะสุริยานีสกาลูบานาสกาမျိုးတွေเนาะအဲ့လိုမျိုးတွေကိုသင်ယူဖို့တိုက်တွန်းခဲ့တာလည်းရှိအဲ့တော့ကိုရမက်ဆလောဆန်ဟာเนาะသူ့ရဲ့တက်တန်းတစ်ချောင်းမှာပညာနဲ့ပတ်သက်ပြီးတော့တုံတင်နဲ့တုံတင်ချက်တွေဟာအမြောက်အများပါပဲเนาะလက်တွေ့အကောင့်ထဲပေါ်ခဲ့တာတွေရှိတယ်အခုနတင်ပြခဲ့ဟဒီသ်ချောင်းမှာတွာလဘူလီအီလ်မီဖာရီဒတ်တုန်အလာကုလီမွတ်စလင်ပညာရှိဘူးကြီးဟာမွတ်စလင်တိုင်းပေါ်မှာမပြုတ်မနေတောင်းဖြစ်တယ်အုတ်တလူဘူအီလ်မာမင်နယ်မဟဒီအီလ်လဟတ်เนาะ from the cradle to the graveနော်ဒီနေ့ခေတ်စကားနဲ့ပြောရင် life long learning ပေါ့ life long learning ဘဝတက်တာပညာသင်ယူဖို့ဒီလိုတိုက်တွန်းအားပေးတာရှိတယ်နော် sustainable development ဖြစ်အောင်လူတူချင်းရောလူဖွဲ့စည်းမှာပါစင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်မှုတွေရှိအောင်လို့နော်လေ့လာရှိဖို့သွန်သင်ရတဲ့သွန်သင်ချက်တွေရှိတယ်အခုနောက်လို့အမျိုးသမီးတွေတရားရက်ပေးပြီးတော့မှနော်ကိုရမက်ဆလော်ဆန်တာဒနာနဲ့ပတ်သက်ပြီးသင်ပေးတယ်အဲ့တော့ဘက်ဆောင်ပညာရေးနော်လေအတက်မြအတက်မြင်းစည်းတဲ့အတက်ကြပြားလင်းကအတက်စာရေးသားအတက်ခဏပြောရဲဘက်ဆောင်ပညာရေးနော်လူတိုင်းအကျုံးဝင်ပညာရေးနော်ဘဝတက်တာပညာစီဘူးရေးဘာသာစကားတွေသင်ကြားရေးစသဖြင့်ကဏ္ဍကဏ္ဍအတီးတီးအတီးတီးမှာကိုရောစီတက်ကိုခွဲခြားရှိဖြာလည်လာကြည့်လို့ရှိရင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့နော်ကိုရမက်ဆလောဆန်ဟာလောကဒုနီယာကိုကြွမြန်းလာတာဖြစ်ရင်လူတွေရဲ့နော်လူတွေကိုအလားနဲ့တီးဖို့မဆက်ပြီးတယ်ပြီးတဲ့နောက်မှာကိုကျင်တရားအရာမှာစံပြဖြစ်စီဖို့ကိုရောပွင့်တော်မူလာခြင်းဖြစ်တယ်အဲ့တော့ကျွန်တော်ဟဒီသ်ရှိတခုနဲ့ပဲညီကုန်းချုပ်ပါတယ်နော်ဘူခါရီကျမ်းကိတာဘူအီလီဖတ်တလူလ်မန်အလီမာဝလ်အလမပညာသင်ယူပြီးတော့မှပြန်လည်သင်ကြားပို့ချပေးခြင်းရဲ့ထွတ်မြတ်မှုဆိုတဲ့အခန်းလေးကဟဒီသ်အမတ်89အဘူမူဆာရဒီယ္လာဟူတာလာလူထင်ကဆင့်ပြန်လည်ဟဒီသ်ဒီဟဒီသ်ရှင်ကျွန်တော်ရဲ့တပြမှုညီကုန်းချုပ်ပါတမန်နမြတ်ဆလောဆန်မိန့်တော်မူတယ်ငါကိုယ်တော်ကိုယ်တော်ရှင်မြတ်ကချင်းမြင့်စေလွတ်လိုက်တဲ့တရားဓမ္မနဲ့အသိပညာရဲ့ဥပမာဟာတဲ့တိထန်စွာရွာလိုက်တဲ့မိုးရေနဲ့တူတယ်နော်တိထန်စွာရွာသွန်းလိုက်တဲ့မိုးရေနဲ့တူတယ်ဒီမိုးရေကမြေပြင်ပေါ်မှာကျတယ်မြေကြီးရဲ့အစိပ်ပိုင်းတစ်ခုကမြေဩကလည်းကောင်းတော့အဲ့ဒီမိုးရေကိုလက်ခံထိန်းသိမ်းထားတယ်မြေဟာအခုနရွာသွန်းလိုက်တဲ့မိုးရေကိုရှုပ်ယူထားနိုင်တယ်မြေစီဩကလည်းကောင်းတဲ့အခါမှာအဲ့ဒီမြေကနေတစ်ပင်ပန်းမှန်အမြောင်များပေါက်ရောက်တယ်နောက်မြေရဲ့အခြားအစိပ်ပိုင်းတစ်ခုကတော့မြေဩကမရှိအလွန်မာကြောနေပြီဒါပေမဲ့လည်းသူတို့ကမိုးရေကိုထိန်းသိမ်းထားတယ်အဲ့ဒီမြေဟာမြေမှာမာကြောနေတဲ့မြေဖြစ်ပေမဲ့မိုးရေကိုထိမ့်သိမ်းထားတယ်အလောက်ရှိမြန်ကအဲ့ဒီမိုးရေနဲ့လူတွေကိုအကျိုးဖြစ်ထွန်းစေတယ်လူတွေကဒီရေကိုတောက်တယ်နော်တရိတ်ဆန်နေလဲတိုက်တယ်လေယာကိုင်းကျုံနေကိုလည်းပဲရေသွင်းပြီးတော့မှစိုက်ပျိုးနိုင်အကျိုးဖြစ်ထွန်းတယ်ပေါ့နော်ဒီလိုဆိုလို့လားဒီမိုးရေကအခြားအစိပ်ပိုင်းတစ်ခုကိုမှလည်းကြားတယ်တဲ့ဒါပေမဲ့အဲ့ဒီအစိပ်ပိုင်းကတော့လွင်ကြီးခေါင်ဖြစ်တယ်မိုးရေကိုလည်းထိမ့်မထားနိုင်ဘူးအဲ့ဒီမှာတစ်ပင်ပန်းမှန်လဲပေါက်ရောက်ခြင်းမရှိဘူးအဲ့ဒီဥပမာ၃မျိုးမျိုးစား၃မျိုးတွေမှာပထမနဲ့ဒုတိယကဒီလိုလူတွေမျိုးဖြစ်တယ်တဲ့နော်ပထမနဲ့ဒုတိယဥပမာကဒီလိုလူတွေလိုဖြစ်တယ်သူတို့ကအလောရှိမြတ်ရဲ့သာသနာမှာတည်ကျွမ်းနားလေကြတယ်ငါကိုယ်တော်ယူဆောင်နားတဲ့တရားဓမ္မကိုလည်းအကျိုးခံစားနိုင်တယ်ဒါကြောင့်သူတို့ဟာပညာသင်ယူကြတယ်စီးပူးကြတယ်ကိုယ်တိုင်လည်းကျင့်သုံးတယ်သူတစ်ပါးကိုလည်းသင်ပေးတယ်ဒီဟဒီသ်မှာနော်ဒီစကားလေးကသိအရေးကြီးတယ်အလောရှိမြတ်ရဲ့သာသနာကိုတည်ကျွမ်းနားလေတယ်ကိုတော်ဆောင်ကျင်းလာတဲ့တရားဓမ္မရဲ့အကျိုးကိုလည်းခံစားတယ်ဒါကြောင့်သူတို့ဟာပညာသင်ယူစီးပူးကြတယ်ကိုယ်တိုင်ကျင့်သုံးတယ်အီလင်ပြီးတဲ့နောက်နဲ့ဒီလောက်နဲ့မြတ်အမလပါရအဲ့ဒီအီလင်မြင့်နောက်မှာအမလပါရပြီးတော့သူတစ်ပါးကိုလည်းသင်ကြားပေးတယ်လောကကိုအလှဆင်တယ်ပညာနဲ့အလှဆင်တယ်နော်လူဖွဲ့ရှိမှုမြမတုတ်တရအောင်ဆောင်ကျင်းပေးတယ်တတိယမျိုးစားမြေပမာကရှိတဲ့လူတွေကတော့သူတို့ကသာသနာတော်လည်းခေါင်းမော့ပြီးတော့မကြည့်ဘူးပြင်ညာလဲ့တော့မကြည့်ဘူးခေါင်းလေးထောင်တော့မကြည့်ဘူးကိုတော်ယူဆောင်လာတဲ့တရားဓမ္မလည်းလက်မခံဘူးအကျိုးရယူခံစားခြင်းလည်းမပြုကြဘူးဒါကြောင့်နော်ဒီဥပမာ၃မျိုးတည်းမှာပထမနဲ့ဒုတိယမျိုးစားကလူတွေကဲ့သို့နော်ဒီထံရွာရလေးလေမိုးရီကိုချုပ်ယူထိန်းသိမ်းပြီးတော့မှเนาะတစ်ပင်ပန်းမှန်နေဝေစာပြီးတော့အလှဖြာပြီးတော့လောကအလှဆင်နိုင်ရမယ်လူသားတွေကိုအကျိုးဖြစ်ထွန်းစေနိုင်ရမယ်เนาะကိုယ်တိုင်လည်းပညာတွေစီးပူးသင်ယူကြမယ်ကျင့်သုံးမှုလည်းပါရမယ်သူတစ်ပါးလည်းပြန်လည်းပို့ချပေးရမယ်ဒါကြောင့်မလို့ဒီလိုအဆုံးမများကိုဒီလိုအခါသမယများမှာเนาะဒီလို Revel Hour လာရောက်တဲ့အခါမှာတမန်တော်နေ့အခမ်းအနားတွေကျင့်ပါကြတယ်ကျင်းမတဲ့ခါဘာတွေပြောလို့ကုရ်အန်ထဲကတမန်တော်နဲ့ဆိုင်တဲ့အကြောင်းတွေပြောတယ်။စီဒက်ကိုပြောတယ်။တမန်နဲ့ဟဒီသ်ကြီးကိုပြောတယ်။အဲ့ဒီခါမှာလူတွေကဒါတွေနှလုံးသွင်းရှင်ရင်ပြီးတဲ့ခါမှာမိမိဘဝမှာပြည့်ဝစရာတွေရှင်ရင်စရာတွေလူအတိတ်တရားတွေကိုရရှိတယ်။အဲ့လိုရဖို့အတွက်တတ်လှန်ပေးတယ်။နှိုးဆော်ပေးတယ်။တိုက်တွန်းပေးတာဖြစ်တဲ့အတွက်နော်ဒီလိုအခါသမယမှာကိုရော့ရဲ့စီဒက်တွေကိုကျွန်တော်တို့တင်ပြနေခြင်းဖြစ်ပါတယ်။ဒီပုံမှာကျွန်တော်တို့ကိုရော့ရဲ့စီဒက်ကိုလေ့လာပြီးတော့ကျွန်တော်တို့ဘဝကိုပြန်လည်ပြည့်ဝဆန်းစစ်ပြီးတဲ့ခါမှာနှစ်ဘဝရအောင်မြင်မှုတွေရယူနိုင်ကြပါစေလို့တိုက်တွန်းအားပေးရင်းနဲ့ကျွန်တော်တင်ပြမှုတွေကိုချုပ်ပါတယ်။ဝမအလိုက်နာအလ်ဘလာဂူမူဘီအစ္စလာမုအလัยကွမ်ဝရဟမတုလ္လာဟီဝဘရကာတူအလ္လာဟူမာအမင်အလ္လာဟူမာဆလီမ်ဆလီနာမုဟမ္မဒင်ဖီအဝလီဒူအိုင်နာအလ္လာဟူမာဆလီမ်ဆလီနာမုဟမ္မဒင်ဖီအောဆဒီဒူအိုင်နာအလ္လာဟူမာဆလီမ်ဆလီနာမုဟမ္မဒင်ဖီအာခီဒီဒူအိုင်နာ
Rabbana atina fid dunya hasanatan wa fil akhirati hasanatan wa qina azabannar. Rabbi inni lima anzalta ilayya min khairin faqir. Rabbi awsi'ni an ashkura ni'mataka allati an'amta alayya wa ala walidayya wa an a'mala salihan tardahu wa adkhilni bi rahmatika fi ibadika as-salihin. Fadhara samawati wal ardi anta wali fid dunya wal akhirati tawaffani musliman wa aqimni salihin. Ulo shimya janu alu idiguna ma kun tu. Yani bi Muhammad Mustafa sallallahu alaihi wasallam shaw langa di lama ya bo ni. Ittiba'i rasul. Pawa chi the shaw langa ni sa amya pitana lo kwa. Ti pinya mya ko le ko dai si bu chi tong de ke tu tu wa a sin pyan le po cha pi ni sa pitana lo kwa. Pinya phin loka o a sin ni pinya phit si lo kwa. Kaba ni wan khe khe jet de bi dukha mya yoshi ni yu da mya a long wa le khe khe jet de bi dukha mya nyan song de myaw si lo kwa. January taw khu do la khan lo kwa. Bi ju di subhana rabbika rabbil izzati amma yasifu. Wassalamu alal mursalin walhamdulillahi rabbil alamin.